နေပြည်တော်ရန်ကုန်မန္တလေးနဲ့ငွေဆောင်ကမ်းခြေတွေမှာကျင်းပမယ်28ကြိမ်မြောက်အရှိတောင်အာရှအာကသာပွဲတော်ကိုမြန်မာပြည်သူတွေအနေနဲ့ပုံမစိတ်ဝင်စားမှုရှိလာဖို့လှုံ့ဆော်တဲ့အနေနဲ့အမှုပညာဖျော်ဖြေပွဲတစ်ခုကိုရန်ကုန်မြို့ဂျန်ရှင်စကွဲမှာမနေ့ကကျင်းပခဲ့တာပါအမှုပညာဖျော်ဖြေပွဲမှာထိုင်းနိုင်ငံအခြေစိုက်ကာရာဘောင်တေးဂီတာအဖွဲ့ကအဓိကထားဖျော်ဖြေခဲ့ပါတယ်ကာရာဘောင်တေးဂီတာအဖွဲ့အနေနဲ့ဒီအမှုပညာဖျော်ဖြေပွဲမှာပူးပေါင်းပါဝင်ရတာနဲ့ပတ်သက်လို့ရန်ကုန်မြို့ချက်ထရီယန်ဟိုတယ်မှာအောက်တိုဘာလ22ရက်နေ့ကကျင်းပတဲ့သင်္သာရှင်လင်းပွဲမှာကာရာဘောင်ဖောင်ဒေးရှင်းဥက္ကဋ္ဌမစ္စတာရန်ယူအိုဘာကူကအခုလိုပြောပါတယ်ဒီနေ့ဖွင့်ပေးတဲ့ကဏ္ဍကမ္မကံဆိုတဲ့ကလာကီလာရင်ချာဒီနေ့ကျင်းပမဲ့ပွဲအတွက်ကာရာဘောင်အဖွဲ့သူဖွဲ့သားတွေကအထူးပဲစိတ်ဝင်စားစွာစိတ်လှုပ်ရှားစွာနဲ့ပြင်ဆင်ခဲ့ကြပါတယ်အဲ့လိုပြင်ဆင်ပြီးတော့လှုပ်လာတဲ့အခါမှာအခုကျင်းပမဲ့စီဂိမ်းအတွက်ကိုတတောင်းတန်နီယာကနေပါဝင်ပြီးပံ့ပိုးကူညီတဲ့အနေထားတင်မကပါဘူးနှစ်နိုင်ငံပြည်သူများအကြားမှာချစ်ကြည်ရင်းနှီးမှုအထူးတလဲပူးပေါင်းဆောင်ရွက်မှုတွေကိုဓာရီကိုလည်းပေါ်ကျူးပြသလိုတာကြောင့်ဖြစ်တယ်လို့မစ္စတာရန်ယူအိုဘာကူကပြောသွားတာပါကီလာစီဂိမ်း2013ของမြန်မာဒါအပြင်ကာရာဘောင်ဖောင်ဒေးရှင်းကဒီဇင်ဘာလမှာမြန်မာနိုင်ငံကအင်ရှင်အဖြစ်လက်ခံကျင်းပမယ်28ကြိမ်မြောက်အရှိတောင်အာရှအာကသပြိုင်ပွဲရန်ပုံငွေအဖြစ်မြန်မာကျပ်ငွေ3320နဲ့ညီမျှတဲ့ထိုင်းဘတ်တတန်းကိုလည်းလှူဒန်းခဲ့ပါတယ်။ဂျန်ရှင်စကွဲမှာကျင်းပတဲ့အမှုပညာဖျော်ဖြေပွဲကိုဂျပန်နိုင်ငံမှာကျင်းပခဲ့တဲ့ Miss International 2012ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့တဲ့စင်ကာပူ၊အီတလီ၊ပြင်သစ်၊မွန်ဂိုလီးယား၊နယူးဇီလန်နဲ့အက်စတိုးနီးယားစတဲ့နိုင်ငံတွေကိုသားပြုအလှမယ်တွေကမြန်မာနိုင်ငံကိုသားပြုဝင်ရောက်ရှင်ပြိုင်ခဲ့တဲ့မနန်းခင်စရာနဲ့အတူပါဝင်ကူညီခဲ့ပါတယ်။ဒါအပြင်မနေ့ညကကျင်းပတဲ့အဲ့ဒီပွဲမှာပဲ Miss မြန်မာ2012ပိုင်ရှင်မနန်းခင်စရာကိုလည်းသူရဲ့လူမှုရေးလုပ်ငန်းတွေဆောင်ရွက်မှုကြောင့် Miss Mongolia Foundation ကလူသားချင်းစာနာမှုဆိုင်ရာအသိအမှတ်ပြုသူ့ချီးမြှင့်ခဲ့ပါတယ်ခင်ဗျာ